ရုရှားကိုလက်နက်တွေပေးပို့ခဲ့တာမရှိဘူးလို့မြောက်ကိုရီးယားကညင်းဆိုပြီးအမေရိကန်ဗဇက်ကိုပိတ်ထားလို့ပြောပါတယ်။မြောက်ကိုရီးယားကအမေရိကန်ကိုဗဇက်ပိတ်ထားဖို့နဲ့မိမိတို့နိုင်ငံရဲ့ပုံရိပ်ကိုထိခိုက်စေနိုင်တဲ့ကောလာဟာလတွေမဖြန့်ဖို့တတိပေးထားပြီးမိမိတို့အနေနဲ့ရုရှားကိုလက်နက်တွေဒါမှမဟုတ်ခဲယမ်းမိကြောက်တဲ့လုံးဝပေးပို့ခဲ့တာမရှိသလိုနောင်လည်းပေးပို့ဖို့အစီအစဉ်မရှိဘူးလို့မြောက်ကိုရီးယားကပြောပါတယ်အမေရိကန်နဲ့တခြားရန်လိုတဲ့အင်အားစုတွေကမြောက်ကိုရီးယားနဲ့ရုရှားကြားလက်နက်အရောင်းအဝယ်လုံနေတယ်ဆိုတဲ့ကောလာဟာလာသတင်းတွေကိုဖြန့်ဝေခဲ့ပြီးကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုချိုးဖောက်တဲ့အကြောင်းပြောဆိုနေကြတယ်လို့မြောက်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနဆီလနက်ပစီအကြီးအကဲကဆိုပါတယ်ဒီသတင်းကိုမြောက်ကိုရီးယားနိုင်ငံပိုင် KCNA ကဖော်ပြတာပါမိမိတို့အနေနဲ့အရင်ကလည်းမြောက်ကိုရီးယားကိုလက်နက်ရောင်းချခဲ့တာမရှိသလိုရောင်းချဖို့လည်းအစီအစဉ်မရှိဘူးလို့အမိဖော်ပြထားတဲ့ဆီလနက်ပစ္စည်းဌာနအကြီးအကဲကဆိုပါတယ်ရုရှားကယူကရိန်းစစ်ပွဲအတွက်မြောက်ကိုရီးယားစီကနေဒုံးကျည်နဲ့လက်နက်ခဲယံအများအပြားဝယ်ဖို့လုပ်နေတယ်ဆိုပြီးအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကပြောပါတယ်ဒါပေမဲ့ရုရှားကမြောက်ကိုရီးယားလက်နက်တွေဝယ်ယူထားပြီဆိုတဲ့လက္ခဏာမတွေ့သေးဘူးလို့အင်ဖီရိုမျိုးသားလုံခြုံရေးကြံပေးရာရှိဂျွန်ခါဘီကရှင်းလင်းခဲ့ပါတယ်ရုရှားဟာယူကရိန်းစစ်ပွဲမှာတုံးဖို့အီရန်စီကမောင်းသူမဲ့လေယာဉ်တွေလည်းဝယ်ထားတယ်ဆိုပြီးအမေရိကန်ကဆွဆွဲပေးမယ်တီဟီရန်ကဒါကိုပယ်ချပါတယ်အဲ့ဒီဆွဆွဲချက်တွေကိုရုရှားကပယ်ချပြီးတတ်သိပြဖို့အမေရိကန်ကိုပြောထားပါတယ်မြောက်ကိုရီးယားနဲ့ရုရှားတို့ဟာမကြာသေးခင်ကနှစ်ဖက်ဆက်ဆံရေးကိုတိုးမြင့်ခဲ့ပါတယ်နှစ်နိုင်ငံကြားမဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုထောက်ခံအားပေးမှုနဲ့တသားတဲ့ယက်တီမှုတို့ဟာအဆင့်အစ်တစ်ခုကိုရောက်ရှိနေပြီလို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကပူတင်စီကိုပြပုတ်ခဲ့တဲ့စာတစောင်မှာရေးသားထားပါတယ်